တိုင်းပြည်ကိုကာကွယ်ဖို့အတွက်စစ်မှုထမ်းကြပါဆိုတဲ့တွန်းဆက်ချန်နယ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကိုတစ်ခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့တိုင်းပြည်ကိုကာကွယ်ဖို့အတွက်စစ်မှုထမ်းကြပါဆိုတဲ့တွန်းဆက်အကြောင်းလေးပဲဖြစ်ပါတယ်ပရိသတ်ကြီးတွန်းဆက်ဆိုရင်မြန်မာနိုင်ငံထဲမှာမသိရသူရှိမယ်လို့လည်းမထင်ပါဘူးနော်ပူရီတာတွေအသေးကိုကင်လို့ထားတဲ့သူတွေတွန်းဆက်ကိုအငမ်းမြလိုချင်နေတဲ့ပရိသတ်တွေကလည်းဒူးနဲ့ဒေးပါပဲခင်ဗျာတွန်းဆက်ကဖြူပွင့်နူးပတ်နေတဲ့တားရည်လေးနဲ့တောင်တင်းဖြောင့်ဆင်းနေတဲ့ခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတာကလည်းပြားပြည့်ရဲ့ဆုလက်တစ်ခုပဲဖြစ်ပါတယ်။ဆယ်စုနှစ်နှစ်ခုတည်းအောင်လို့အောင်မြင်ကြော်ကြားခဲ့သူဖြစ်ပြီးတော့အခုချိန်ထိလည်းတွန်ဆက်ဆန်ကကြမသွားပဲနဲ့အောင်မြင်နေသေးပဲဖြစ်ပါတယ်။အလုပ်ပြအောင်မြင်မှုတွေများစွာကိုပိုင်ဆိုင်ထားကြအောင်ပဲမြမတေကြီးဆုံးအလုပ်ပညာရှင်တွေထဲမှာတွန်ဆက်ကတယောက်အပေါအောင်ပဲဖြစ်ခဲ့ပါတယ်။တွန်ဆက်ကမိသားစုကိုလှုပ်ကြွေးနေတဲ့သူဖြစ်ပြီးတော့သမီးလေးမလေးတယောက်ဆိုရင်လည်းမမပါဘူးခင်ဗျာ။လှုပ်သမျှလှုပ်တဲ့အားလုံးကလည်းမိသားစုအတွက်ပဲဖြစ်ပြီးတော့နောင်ရေးအတွက်လည်းငွေတတော်များများကိုစုမိနေပြီလို့ဆိုပါတယ်။တွန်ဆက်ကပြပြွန်တဲတဲ့သူဖြစ်ပြီးတော့သူတငယ်ချင်းနဲ့သူနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်တဲ့သူပဲဖြစ်ပါတယ်။တွန်ဆက်ကကြာရစေရုပ်ဆက်ကောင်းနိုင်ကိုလည်းပြီးပြောင်းတည်ဥဆောင်နိုင်ခဲ့လို့အနုပညာလောကထဲမှာလည်းနာမည်တခုကိုခိုင်မရရှိထားပါတယ်။တွန်ဆက်ကအလူတန်းလေးကိုလည်းရရောသူဖြစ်ပြီးတော့မချကနဆိုသလိုလည်းဖုံကြီးတဲ့နဲ့တကြီးရဲ့အုပ်တို့ကလည်းလှူရန်ပေးလေရှိပါတယ်။အလုတ်တက်မှာအားလက်တဲ့ကြားကနေတွန်ဆက်ကပရိသတ်တွေတို့လည်းအချိန်ကိုဖဲ့ပေးလေရှိပါတယ်ခင်ဗျာ။သူမပြောနေတဲ့စကားလေးကတော့ပရိသတ်ဆိုတာသမင်းရှင်ပဲဖြစ်ပါလေ။သမင်းရှင်နေစိတ်ချနေဖို့အတွက်ဆိုရင်တော့အစွမ်းကုန်စူးစမ်းသွားမယ်လို့လည်းဆိုပါရယ်။ပရိသတ်တွေကိုအရန်ချစ်တဲ့သွန်ဆက်ကမကြကနဆိုသလိုပုံသစ်လေးတင်ပေးရတဲ့လိုက်လွင်နာတွေကိုလည်းပြုလုပ်ပေးလေရှိပါရယ်။ပြီးခဲ့တဲ့ရပိုင်းအတွင်းကပဲသွန်ဆက်ကတက်ကြီးပွားတို့ကိုပတ်စံနေတဲ့စားစရာတွေသွားလူကြရကိုပရိသတ်ကြီးဝမ်းသာကျေနွတ်စေဖို့အတွက်သူမရဲ့ Facebook စာမျက်နှာကပေါ်မှာလည်းဝေမျှထားခဲ့ပါရယ်။ပရိသတ်တွေကထုတ်လုပ်ချက်လေးကိုတစိမ့်ပြန်လေး share ကြပြီးတော့သွန်ဆက်လည်းလူများရဲ့ချစ်ခင်မှုတွေကိုပို့ဖို့ရရှိလာခဲ့ပါတယ်။နှလုံးသားလှပတဲ့သူမကအခက်ခဲဖြစ်နေတဲ့ဘသူ့ကိုမဆိုမကြကနကူညီတတ်သူလည်းဖြစ်ပါတယ်။ဒါကြောင့်မို့သူမကိုပရိသတ်တွေကအချစ်တွေပို့နေကြပါတယ်။ဒါပေမဲ့လည်းလူလောကရဲ့ထုံစံအတိုင်းချစ်ခင်သူတွေပေါ်များပေမဲ့လည်းမနာလိုတဲ့သူကတော့အနည်းနဲ့များရှိနေခဲ့ပါတယ်။ဒီနေ့မှလည်းသွန်ဆက်နဲ့ပတ်သက်ပြီးတော့တရင်လေးတစ်ခုကအွန်လိုင်းပေါ်မှာတော်တော်လေးကိုကြည့်ရထလိုနေခဲ့ရလည်းဖြစ်ပါရဲ့။ Channel B ပရိသတ်ကြီးတို့လည်းတရင်လေးကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ရှာပါရဲ့နော်။လူပညာတရင်လေးတွေကိုပေါ်ပေါ်ပပလေးကြည့်ကြရင်တော့ channel ပြော subscribe လေးနေခဲ့ဖို့လေမမေ့နဲ့နော်အစိုးလေးကြည့်ရှုပေးကြပရိသတ်တယောက်ချင်းတိုင်းကိုကျေးဇူးအတူပဲတင်ရှိပါရယ်ခင်ဗျာ